မင်္ဂလာပါရှင်မဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်ကိုအမျိုးသားဘုံရံတူအဖြစ်သတ်မှတ်ဖို့မွန်အဖွဲ့အစည်း၃ဖက်ကတိုက်တွန်းလိုက်ပါတယ် KNP နဲ့တင်မောဆိုအနောက်ဖက်ချက်ရှိစစ်ဘေးဒုက္ခတဲ့စခန်းမှာရိတ်ခါပြက်လို့နှီးပါဖြစ်နေပါတယ်ကရင်နဲ့ကရင်နီဒေသတွေမှာအမျိုးသမီးတွေကိုလူသားတိုင်းအဖြစ်အသုံးပြုတာပိုများလာနေပါတယ်မဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်တကိုအမျိုးသားဘုံရံတူအဖြစ်သတ်မှတ်ပြီးအမျိုးသားစည်းလုံးညီညွတ်မှုနဲ့တိုက်ပွဲဝင်သွားဖို့မွန်အဖွဲ့စည်းတုံးဖက်ကတိုက်တွန်းလိုက်ပါတယ်။မေလ22ရက်နေ့ကစုံလဆုပ်ရှိရနေ့မှာကြာရောက်တဲ့မွန်နိုင်ငံတော်ဟန်တာဝတီမွန်ပြည်ကြဆုံချင်း265နှစ်ပြည့်အထိမ်းအမှတ်အနေနဲ့ရမညဖက်ဒရယ်အင်အားစုတဲ့ NRFF မွန်အမျိုးသားကွန်ရက် MNN မွန်အမျိုးသားကောင်စီ AustraliaMNCA အဖွဲ့တို့ကပူးပေါင်းကြညာချက်ထုတ်ပြန်ပြီးတိုက်တွန်းလိုက်တာဖြစ်ပါတယ်။မွန်အင်အားစုတုံးဖွဲ့ရဲ့ထုတ်ပြန်ကြညာချက်ထဲမှာမဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်တွေကစစ်မှန်တဲ့ဖက်ဒရယ်မွန်ပြည်တိဆောက်ရေးမှာအဓိကအဟန့်တာဖြစ်စေတယ်လို့ပြောထားပါတယ်။မွန်ကျမမွန်တို့ဖန်တီးနိုင်ရင်နဲ့ဖက်ဒရယ်မွန်ပြည်တိဆောက်ရေးအတွက်မွန်ညွညွရေးပါတီအနေနဲ့စစ်ကောင်စီနဲ့ပူးပေါင်းခြင်းကနေရပ်ဆိုင်းဖို့လဲအဖွဲ့အစည်းတုံးဖွဲ့ကတောင်းဆိုထားပါတယ်။နောက်ပြီးစစ်ကောင်စီကိုအမျိုးသားရန်သူအဖြစ်သတ်မှတ်ပြီးတမျိုးသားလုံးအတွင်နဲ့တိုက်ပွဲဝင်သွားဖို့မွန်တမျိုးသားလုံးကိုတိုက်တွန်းထားပါတယ်။မွန်ဒေတာအတွင်ကမွန်အမျိုးသားထုကိုကာကွယ်စောင့်ရှောက်တွားနိုင်တဲ့မွန်အုပ်ချုပ်ရေးစနစ်ခိုင်မာအားကောင်းလာရေးနဲ့မွန်အစိုးရတရက်ပေါ်ထွန်းလာရေးအတွက်မွန်အမျိုးသားထုတရက်လုံးစီးလုံးညီညွတ်စွာနဲ့ရုန်းကန်အားထုတ်သွားဖို့ကိုလည်းအင်အားစုတုံးဖက်ကတိုက်တွန်းထားပါတယ်။ကရင်ပြည်နယ်ဒီမော့ဆိုအနောက်ဖက်ချက်ရှိစစ်ပေတော့ကတဲ့စခန်းမှာရိတ်ခါပြက်လို့နှီးပါဖြစ်နေပါတယ်။ဒီမိုးဆိုအနောက်ဖက်ချံဆောင်းတူလာအုပ်စုအတွင်းကစစ်ဘေးဒုက္ခတဲ့စခန်းတနေရာမှာစံနဲ့ရိတ်ခါ6တွေပြက်လူနီးပါအခြေအနေနဲ့ကြုံတွေ့နေရတယ်လို့စစ်ဘေးဒုက္ခတဲ့စခန်းကော်မတီတူဦးကပြောပါရယ်။အဲ့ဒီစစ်ဘေးဒုက္ခတဲ့စခန်းကပြည်သူတွေဟာ2021ခုနှစ်မေလကုန်ပိုင်းမှာစတင်ပြီးစစ်ရှောင်ရာကနေဒီနေ့အချိန်ထိအိမ်မပြတ်နိုင်ကြသေးတဲ့သူတွေဖြစ်ပါရယ်။အဲ့ဒီစစ်ဘေးဒုက္ခတဲ့စခန်းမှာအိမ်ခြေ940တလုံးလူဦးရေ2355ဦးရှိပါတယ်။ပြီးခဲ့တဲ့အေပီလကတည်းကအလူရှင်တွေစားနပ်ရိတ်ခါတွေမရောက်လာတော့တာပါ။ရိတ်ခါလုံလောက်မှုမရှိဘဲမိခင်နဲ့ကလေးတွေလည်းအဟာရရက်လုံလောက်စွာမစားသုံးရတဲ့အတွက်နောက်ဆက်တွဲဆိုးကျိုးတွေခံစားနေရတယ်လို့လည်းသိရပါတယ်။ KNP မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုက်ပွဲကြောင့်လူဦးရေ300000ဝန်းကျင်အထိစစ်ဘေးဒုက္ခတွေဖြစ်နေပြီးအခုချိန်ထိအိမ်မပြောင်းနိုင်ကြသေးပါဘူး။ဒီတဲ့င်းကိုကနယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရခိုင်ကစစ်ပေးရှောင်တွေကိုစစ်ကောင်စီရဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနနဲ့ NGO အဖွဲ့အစည်းတွေကလက်ဆင့်ထောက်ပံ့ပေးနေတဲ့စားနပ်ရက်ခါထောက်ပံ့မှုဟာတဖြည်းဖြည်းနှေးပါလာတာကြောင့်အခက်အခဲနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ရခိုင်ကစစ်ပေးရှောင်စခန်းတချို့မှာပြည်내ကောင်စီရဲ့စံရိတ်ခါထောက်ပံ့မှုမရရှိခဲ့တာ3လခန့်ကြာမြင့်နေပြီဖြစ်ပြီးကမ္ဘာစားနပ်ရိတ်ခါအဖွဲ့ WFP ကလက်ဆင့်လူတယောက်ကိုတတောင်းခွဲခန့်ထောက်ပံ့မှုမှလည်းလုံလောက်မှုမရှိတဲ့အတွက်စစ်ပေးရှောင်တွေအနေနဲ့လက်ရှိအခြေအနေမှာအခက်အခဲတွေနဲ့ကြုံတွေ့နေကြရတာလည်းဖြစ်ပါတယ်စခန်းပြင်ပကိုတွားရောက်အလုံးလုတ်ကင်ဖို့လဲရခိုင်မှာအလုတ်အကန်ရှားပါလာနေတဲ့အတွက်စစ်ပေးရှောင်တွေရဲ့ဘဝရက်တည်ရေးမှာတနေ့ထက်တနေ့ဆိုးရွားလာနေတယ်လို့စစ်ရှောင်တွေကပြောပါတယ်စစ်ပေးရှောင်အများစုဟာနေ့စားအလုတ်တွေဖြစ်တဲ့ပယံလက်သမားကုလီထံမြောင်းတူစရက်ခက်ခဲကြမ်းတမ်းတဲ့အလုတ်တွေကိုလုတ်ကင်ကြရပြီးလက်ရှိမှာအဲ့ဒီအလုတ်တွေကိုဝင်းရောက်လုတ်ကင်လိုပေမဲ့လဲအလုတ်ပုံမှန်မရှိတဲ့အတွက်စားဝတ်နေရေးဖူလုံရေးကိုဖြည့်ရှင်းပေးနိုင်မှုမရှိဘူးလို့လည်းစစ်ပေးရှောင်တွေကပြောပါရယ်။ပြည်내စစ်ကောင်စီကစစ်ပေးရှောင်တွေကိုလဆင့်ထောက်ပံ့ပေးနေတဲ့စံရိတ်ခါထောက်ပံ့မှုအစီအစဉ်မှာစစ်ပေးရှောင်တွေအတွက်ဘတ်ဂျက်မရရှိတဲ့အတွက်ပုံမှန်အတိုင်းမထောင်ပတ်နိုင်တာဖြစ်ကြောင်းပြောဆိုတယ်လို့လည်းစစ်ပေးရှောင်စခန်းတာဝန်ခံတွေကပြောဆိုကြပါရယ်။ဒီတဲ့င်းကိုနရင်ကြရတည်င်းဌာနကပေးပို့ထားတာဖြစ်ပါရယ်။မိုးရဆက်တိုက်ရွာတွန်းနေတာကြောင့်ကရင်ပြည်နယ်ဒေါနာအရှိချမ်းကစစ်ဘေးဒုက္ခတွေတွေဟာနေရထိုင်ခင်းနဲ့အစားတောက်ခက်ခဲကြုံနေရပါတယ်။ပြီးခဲ့တဲ့မေလ20ရက်နေ့ကစပြီးမိုးဆက်တိုက်ရွာတွန်းတာကြောင့်ကရင်ပြည်နယ်မြဝတီတောင်ဘက်ဒေါနာအရှိဖက်ချမ်းကတောင်ရင်မြစ်ကန်နဘေးတစ်လျှောက်မှာနေထိုင်ခိုးလုံနေကြရတဲ့စစ်ဘေးရှောင်တွေဟာနေရထိုင်ခင်းနဲ့စားရေးတောက်ရေးအခက်ခဲကြုံတွေ့နေရတယ်လို့သိရပါတယ်။
နေရောညပါမိုးရစက်တိုက်ရွာတွင်းတဲ့အတွက်စစ်ပေးရှောင်း1500ကျော်ခိုးလုံနေတဲ့တေဘောဘူကြီးရွာတောင်းရင်မြစ်ကန်တပီမှာလဲမူကြီးပြီးမြည်ရီတက်လာမှုကြောင့် စပေးရှောင်းတွေညတွင်ချင်းနေရာရွှေ့ပြောင်းပေးရတယ်လို့စုပုံထားတဲ့ဆန်အိတ်တွေကလည်းရေဆိုးသွားတာကြောင့်စပေးရှောင်းတွေအတွက်ဆန်ရိတ်ခါခက်ခဲရှိလာတယ်လို့တေဘောဘူစပေးရှောင်းတွေကိုကူညီပေးနေတဲ့ဒုတိယဝပြောပါရယ်အခုလိုမိုးရဲအစမပြတ်ရွာတွန်းတာကြောင့်စပေးရှောင်းစခန်းကကလေးလူငယ်တက်ကြီးရွယ်အိုးအဖိုးဖွားတွေဟာမိုးထဲရေထဲမှာရွှေ့ပြောင်းနေထိုင်ရပြီးနေရာထိုင်ခင်းမလုံခြုံတဲ့အတွက်ဖျားနာမ
ါဝင်ကြောက်ခတ်လေးဒီဝေါ်လီကနဲလီတူထတနောထတေဘောဘူကလော့ထော်စုကလီဒေတာဖက်အထိအစုအဖွဲ့လိုက်စစ်ပေးရှောင်နေကြရသူ15,000ကျော်အထိရှိနေစေဖြစ်ပါတယ်။အခုလိုမိုးရေအစမပြတ်ရွာတော့တာကြောင့်သူတို့အတွက်နေထိုင်စားသောက်မှုကျန်းမာရေးအရေးပေါ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအမြန်ဆုံးရောက်ရှိဖို့လိုအပ်နေတယ်လို့စစ်ပေးရှောင်ကူညီရေးဆောင်ရွက်သူတွေကပြောပါတယ်။ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။စရေပြိပခဖြစ်ပွားနေတဲ့ကရင်နဲ့ကင်းဒီပြည်နယ်မှာအမျိုးသမီးတွေကိုစစ်ကောင်စီတပ်ကဘော်ရာထံဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေကိုစစ်တပ်အာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာပို့ပြီးလှုပ်ဆောင်လာတယ်လို့အမျိုးသမီးအဖွဲ့တွေနဲ့လူခွေလှုပ်ရှားသူတွေကပြောပါတယ်။ဒီအကြောင်းကိုအမီယာတင်ဆက်ပေးထားပါတယ်။စရေပြိပခတွေပြင်းထန်စွာဖြစ်ပွားနေတဲ့ကရင်ပြည်နယ်နဲ့ကရင်နီပြည်နယ်ထဲမှာတော့စစ်ကောင်စီတပ်ကအမျိုးသားတွေတင်မကပဲအမျိုးသမီးတွေကိုပါလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေပို့ပြီးတော့လှုပ်ဆောင်လာနေတယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီအခုကရင်ပြည်နယ်ထဲမှာဆိုလို့ရှိရင်ဒီအမျိုးသမီးပေါ်တာဆွဲတာတော့အခုဟိုဘယ်လိုပြောများများလာတာပေါ့နော်အဲ့ဒါသူတို့ကအမျိုးသမီးတို့တစ်စခန်ဖြစ်နေဒီလမ်းပြအနေနဲ့ခေါ်တဲ့တစ်စခန်ဖြစ်နေခေါ်တဲ့သူတို့ဟိုစမောသူများသူတို့ပြည်မှာကြောက်လို့လေနော်အမျိုးသမီးတို့သူတို့လူသားတိုင်းပုံစံခေါ်သွားတာလေနော်အမျိုးသမီးတွေကစစ်ကောင်စီတပ်သားတွေရဲ့ပစ္စည်းတွေကိုလည်းတဲ့ပေးနေရတယ်လို့ဆက်ပြောပါရယ်။ကရင်ပြည်နယ်တဲကစစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ KNU တပ်မဟာ1တထုံဒူးတထူးခရိုင်တပ်မဟာ6မြဝတီဒူးပလာယာခရိုင်နဲ့တပ်မဟာ5ဖပွန်မူဒရခရိုင်တို့မှာစစ်ကောင်စီတပ်ကဒေသခံတွေကိုပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေအများဆုံးလှုပ်ဆောင်နေတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ရဲ့ပြောရေးဆိုခွင့်ရှိသူစောနန္ဒာစုကပြောပါတယ်။ဒီတက်မှာတိတဲ့ချမ်းမှာသူပြင်းဒီဒီစက်တင်ဘာလအတွင်းတော့ကဖြစ်ပွားခဲ့တဲ့ရွာသားရောက်လေးဤရာကျော်ဖန်ဆင်းမှုမှာဆိုလို့ရှိရင်အမျိုးသမီးတွေကိုသူတို့ကနေစာနာကျက်ခံလည်းနဲ့ခင်ဗျာတည်ဆိုင်တာမျိုးနေပြီးလောက်တာတည်းရှိတယ်ပြီးလို့ရှိရင်လည်းစစ်သားတွေကြားမှာတော့လကောင်းစစ်သားတွေရှိမှာတော့လကောင်းပေါ့လေသွားခိုင်းတာပေါ့အဲ့လိုမျိုးအလောက်ဆောင်နိုင်တယ်ရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီတက်မှ၅ဘက်ချက်မှလည်းအဲ့လိုမျိုးပဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့တက်မှ၄ရက်တက်မှ၅ရက်တက်မှ6ရက်ဖြစ်ပွားခဲ့တာပေါ့ကရင်ပြည်နယ်အပြင်ဂရင်းနီပြည်နယ်ဘက်မှာလည်းစစ်ကောင်စီတပ်ကအမျိုးသမီးတွေကိုဖမ်းဆီးခေါ်ဆောင်နေတယ်လို့မြန်မာအမျိုးသမီးတပ်မက BWU တွဲဖက်တွင်ရင်မှုတက်ဇူဇူးကပြောပါတယ်ရတူတွေပဲကိုရဲ့ data မှာစံစဘာ site ကြိုးရင်းနဲ့တောင်းရသွားရင်းနဲ့အဖမ်းခံရတာတွေရှိတယ်ဒါမျိုးတွေပေါ့နော်ကျွန်တော်ဒါကတော့အမျိုးသမီးမှမဟုတ်အမျိုးသားတွေလည်းအများစုကြုံရတယ်ပေါ့နော်ဒါထက်မှအဲ့ထက်မှမှအမျိုးသမီးတွေလည်းပါဝင်နေဆိုတဲ့ဟာတော့ကျွန်တော်တို့ဒီကွင်းဒီပြည်နယ်ကတချို့ရက်ဖက်အဖွဲ့အစည်းတွေရဲ့ဒီထုတ်ပြန်ကြေညာချက်တွေပြီးလို့စစ်တမ်းတွေရတော့ကျွန်တော်တို့တွေ့ရတယ်ပေါ့လေနော်အာဏာသိမ်းမှုတွေဖြစ်ပြီးနောက်ပိုင်းဆိုရင်တော့ပုံပြီးဖြစ်လာတာပေါ့လေဒီဟာပို့ကြားလာတယ်ပေါ့နော်ဟိုပေါ်တာဆွဲတာတော့အဲ့လိုလူသားတိုင်းဖြစ်ခေါ်တာတော့ပေါ့အခုလိုမျိုးပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခံနေရတဲ့အမျိုးသမီးအရေးအတွက်ကိုတော့တိတိကျကျရယူနိုင်ဖို့အခက်အခဲတွေရှိနေတယ်လို့ဆိုပါတယ်တိုင်းသားဒေသတွေမှာတော့စစ်တပ်ကအမျိုးသမီးတွေကိုပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေဟာအခုမှမဟုတ်ပဲအရင်စစ်အစိုးရလက်ထက်အဆက်ဆက်ကလှုပ်ဆောင်ခဲ့တဲ့လူ့ခွင့်ရေးချိုးဖောက်မှုတစ်ခုဖြစ်တယ်လို့အမျိုးသမီးအဖွဲ့တွေကပြောဆိုထားပါတယ်ရှင်စစ်ကောင်စီကစစ်အင်အားတိုးချဲ့လာနေတာကြောင့်ကချင်ပြည်နယ်ဘူတာအောင်မြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်လာပြီးစားဝတ်နေရေးပုံမှန်ခက်ခဲလာမှာကိုစိုးရိမ်နေကြတယ်လို့ဘူတာအောင်ဒေတာခန့်တွေကပြောပါရယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါရယ်မေလနောက်ဆုံးပတ်တွင်ဘူတာအောင်မြို့မှာစစ်ကောင်စီရဲ့စစ်ကားအစီး40ကျော်စစ်အင်အား200ကျော်လောက်လုံခြုံရေးအပြည့်အစုံနဲ့ရောက်ရှိလာတဲ့အတွက်
Pituri soi ne jara pibare. Siana ting bide na kulumu, lu ye kari yau lara, patama zong a ting pite lo puta udira kanria pioare. The Madrid, many silago. I cajara, two nickname carrented at the cool Kelumiare cajara, Lama lunch like a hari. Yo, who are you know, I don't do the good album, but I wait to do a yau lara, a queen siao. And I may bomb be a little lunch on easy little jarra. Nita Jamin Biren now seeing a mia biapian layout she larret to it. Did I drink thy boy with Binta Lamago Pituriga, so in the jar of pibare. Thy boy with Pipola, Bidwala, ye kickega, Sawuni, a ketch on Lamaule, so in the jarre, look did I come you that the Alga Piovare. A Pituri Tuliga, the Sara Tauta, sir. She said the Lame, Lame Pitomas, so the Longan de Bamuga, and now Sana, eh? Wasn't done at all. It'll be so you would all shipper. Kulu music comes in back at Sinya alone in two chin needed and near Tari down. Data can be to the Chugale, Taiwero Pipuabi, Sana ye cap yellow mouse, so in that dread, Juden Binsin Muri, Salon needed to really sheer low, put out the Data can react so bare. Oh, young two tires and not on Yasoladom, the lap chicken, Uma, the bouncing out of chicken, and Lope, or some time again, and you had a chipper. နောက်ထပ်နှစ်နှစ်ခုနှစ်ဖေဖော်ဝါရီလနဲ့မတ်လကြာပူတာအူမြို့နယ်အတွင်းတိုက်ပွဲတွေအဆက်မပြတ်ဖြစ်ပွားခဲ့ရာကြောင့်ပူတာအူမြစ်ချနာကားလမ်းရပ်တန်းကကွန်ပစ္စည်းဈေးနှုန်းမြင့်တက်တာတွေစက်သုံးစီပြက်လက်တာတွေဖြစ်ပွားခဲ့သေးတယ်လို့ဒေတာခံတွေကပြောပါတယ်ပူတာအူမြို့နယ်ဟာကုန်းလမ်းတစ်ခုတည်းနဲ့ပဲကွန်ပစ္စည်းတွေတည်ယူပို့ဆောင်ရတဲ့မြို့ဖြစ်တဲ့အတွက်တိုက်ပွဲတွ
ံတွေကစိုးရိမ်နေကြတာဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်